搭电了，米兰。哪里？啊，那不必去搭了。哪里了？必须搭了。啊，没力，没力，没力。啊，阿妹。嗯。塞路啊，都陪老公姑姑出去，找你看那大妹嘞。啊，都变来喏，大路老嘟嘟老公睡在哪嘞？哈啦，刚那不大耶。阿妹。到今天要到路那里去看电影没呢？嗯，带你带。好。哎，多么努力！努力，好啥子能力？嗯，慢点，慢点。好。红木，今天我变看到多了。你来咱们啥肉了？啥肉？啊，咱们第二轮那么叫吧，今天稍稍变下给来。那叫没什么嘞，红木就标红了。红木那边啊，今天那么叫就标呢。好的，阿来，哟，等等哟，啊啊，你听嘛，啊啊，这酒里呢，啊，嗯，零毛零了，咋里啊？嗯，闻了骚骚，啊，妈妈，哎，妈妈妈妈妈妈，妈，啊啊，啊，这骚吧，咋的哟？零毛零咋骚？哟，啊，哎，没骚着呢，妹妹又去变听话嘛，喏咋？哟，零毛零骚来，不吹头话哩，骚对骚骚骚骚，啊啊。他俩把骗你了，嗯？第三么啥骗你？几家你啊？你啊嘞？他俩有啥钱都会骗，吃醉嘛不？嘛你醉你啊来接，漂白漂白呢？他俩么漂呢？俺让么啥钱？到，变多没了？今年咯，稍稍变哪个没路标嘞？啥路没去路？应该没了嘛？不都为那帮你骗没了么对吧？你来过要叫我来陪大妹陪老妹嘛，没来我们啦。阿妹，哎，不是包子啊，贝贝。我么没来吧嘞？过年要帮忙表白呢，稍稍变老妹被表大了。要不要表当大妹老妹？表来，阿妹呢心情一呗，表情。你来八几年？啊，我应该啥进路啦？妹妹接嘛不？喏。嗯，他哩啥钱可能也记呢，记吧。哦，冇应该，单你爹吧唔啦，都在外地吧，哪里有没？你啊嘞，一个月嘛够吃大呗，那都追了一把嘞。你哩啥唔啦？没几门呐？来，你没事啦，没几个追门，嗯。要冇啊哩，刚来的，刚来的，他妈几，妈几也没几，嗯，刚来的。哎，这就几人？
အဲကြိုက်တတော့တခုခုဆိုလို့ရှိရင်ခလေးကိုဟိုအမကျွေးရအောင်ဒီဟာမကျွေးရအောင်နဲ့ကြားလို့ရှိရင်ခလေးကအဟာရပြတ်လိုက်ခလေးပဲသူစားကျင်တာလေးကျွေးတော့မှခလေးရဲ့စားမှာပေါ့ရော့ကောင်းလိုက်တာကောင်းလာတာမနေလူကြီးကြိုက်တယ်လိုက်ကျွေးနေခလေးကြိုက်တာမကျွေးဘူး Hello Hello အဟုတ်မမရောက်ခမလားမသိဘူးရှင့်သမီးမမတငယ်ချင်းတင်းနေလက်ပါပြောဘာကိစ္စလဲသမီးမမမနေ့ကလေးကဖုန်းဆက်နေတာဟိုအဲ့ဒါ तू ကဖုန်းမကင်လို့လေ तू ဘာများဖြစ်နေလဲလို့စိတ်ပူလို့ပါဟို तू ရှိလားမသိဘူးရှင်အန်တီရှိဦးပြင်သွားတယ်ရှင် तू ကဒီချင်းဘယ်သွားလဲမသိဘူးဟိုရပါတယ်အန်တီဟိုအဲ့ဒါဆိုလဲဟို तू ပြန်လာရင် तू တငယ်ချင်းဖုန်းဆက်တယ်လို့ပြောပြပါနော်တိုက်ရိုက်သွားပြန်ဒီအကဲရဲ့အနေမအားသေးဘူးဆိုရင်မမှုဘေးမှာစောင့်ပြီးကြည့်ပေးလိုက်မယ်လေနေနေငါပဲသွားလိုက်မယ်ဒီမှာကော်ဖီနဲ့မုတ်တယ်တာတင်ထားလိုက်ငါပဲသွားလိုက်นี่เลยตีไปปอกฉ่าดาล่ะอ๋อนี่เลยแหละตีปอกฉินน่ะเว้ยมะเมยอยู่มาเปียวโอเล่ไปย่าတော့มาบ่อกုံลงซูกုံมีไอ้ย่าบ่อนี่แหละอกုံซูกုံมีကလေးကဒီရွယ်ကြီးပဲရောက်နေပြီ။အဲ့ရတယ်မှာတိတ်ပေါက်ချနေတော့မယ်။ငါမနေ့မှကြာရင်အဲ့ရခင်းနေပြန်လျှော်ပြီးတော့လဲရတော့မယ်။ตาไอ้เมย์ตาไอ้เมย์มะมะมะชูชูตอกพี่ไอ้เมย์ห่าวเดี๋ยวๆตาตาไอ้เมย์ตาตาพี่จอมเนาะตาไอ้เมย์เนาะอื้อตายตาตายวี้ยกเดหอดเดติปิติปิน่ะตําเหรอตําเหรออาจารย์เปลี่ยนนี่เปลี่ยนนี่อืมย้ายด้วยย้ายด้วยย้ายด้วยอันนี้ยาวอันนี้ยาวอืมจิจิๆกูมากูเหมกว่ากูเหมกว่าမောင်းနေပြီသားရဲ့နားကြမယ်လीနော်ညောင်းတော့မဲတော့မဲတွန်းပြစီချင်းမမေကိုမမေလို့ခေါ်နော်မခေါ်မခေါ်တွန်းမဲဥပါမမေနဲ့
တန်ရောမှာနော်သားရဲ့မေမေရမေမေလေမေမေရမေမေမမဟုတ်တာမဟုတ်ဘူးမေမေရမေမေမုံမမုံမမောင်ညလာပါဦးတီယိုညရလေငါမင်းနဲ့ငါနဲ့ကိုတိုက်ခွဲစင်နေတယ်မိမ့်ပါပဲမမေကြီးကမမေမဟုတ်ဘူးမမူကသာမမေတဲ့အဲ့ဒါဟုတ်လားဆိုပြီးငါမြင်ငါ့ကိုလာမေးနေတယ်သားစီကမမေးလို့ခေါ်တာကိုကြားချင်လို့ပါအန်တီညကတော်တော်စိတ်ကောင်းမရှိတဲ့မိမ့်ပါပဲအမေရလဲကျင်းလိုက်တာလွန်ရောအမေရမေပဲပေါ့ဘယ်ရှင်မဲခေါ်ပေါ့ဘာဖြစ်မှာမို့လို့လဲမမေကြီးကမမေဖောက်ဘူးလို့ညီမပြောသင့်ဘူးဒါကငါတို့မိဖားနှင်းအောင်ချစ်နေတာကိုညီတွေ့ခွဲချင်နေတာညီသာသဘောပေါက်မယ်ဆိုလို့ရှိရင်ခလေးကိုဖွားချစ်နေတာညီဝမ်းတော့တာရအောင်မယ်ဘာမှမနာလို့ဖြစ်เสียအကြောင်းရှိဘူးဒါကငါသားမွေးတယ်ငါမြင်ငါသွေးလဲပါတယ်ဒီလိုလာပါအောင်ကွယ်ဟောမမွေခမရတဘောတာသေးတဲ့နိုင်မမွေကဘာမှတဘောတာသေးတဲ့နေလို့လဲခမရမသိဘူးဟုတ်လားအဖွားနဲ့မြီးကိုတွဲခွဲရတယ်မမဘာလို့တွေးခွဲရမှာလဲမမေကြီးကအမေမဟုတ်ဘူးဆိုအဲ့ဒါတွေးခွဲရမဟုတ်ဘူးလားခမည်းဗျာတော်တော်သဘောထားညံ့နေမိမပဲကိုနေမမကလေတားကိုဝမ်းနဲ့လွယ်ပြီးမွေးခဲ့ရတဲ့မိခင်မတားမမဆိုရင်တစ်ခါမှမမေလို့မခေါ်ဘူးအဲ့ဒါကြောင့်မလို့မမေလို့ခေါ်သေးချင်လို့ပြောပြလိုက်တာလေတားကပြောတယ်မမေကြီးကမှမမေတဲ့မမကမမပဲတဲ့အဲ့ဒါကြောင့်မလို့တားနာလိုက်အောင်လို့ရှင်းပြလိုက်တာလေမမမှားလားမမေခလေးကငငယ်လေးရှိတယ်ခမရဘာမဟုတ်တာလဲဘာမလို့ပုံကြီးထဲ့လဲဟေးအဲ့လိုပြောချင်းဆိုလို့ရှိရင်တားကခမရတယောက်နဲ့ရလာတာခမရနဲ့ကျွန်တော်နဲ့ရရတာကျွန်တော်တားကျွန်တော်တားဖြစ်လို့တကြောင်မလို့အမေကညီးပဲသူ့ဘွားသူမမေလို့ခေါ်တာဘာထူးဆန်းလဲလူတိုင်းလိုပဲခေါ်နေတာပဲလေခမရကမနာလို့ဖြစ်နေတာမမကမနာလို့ဖြစ်နေတာမဟုတ်ဘူးမမေးလို့ခေါ်လို့မတင်မနှက်ဖြစ်နေရလည်းမဟုတ်ဘူး။တောက်မမေးလို့ခေါ်သေးခြင်းလို့ပြောပြလိုက်တာပဲရှိတာပါ။မမွေခမရဒီမှာတော်တော်ပြဿနာရှာတယ်။အေးစိနေရတယ်မရှိဘူး။ခမရဗစက်ကိုပိတ်ထား။နောက်တစ်ခါကျွန်တော်တောက်ပေါက်ကြီးရတယ်ရှောက်မပြောနဲ့။နောက်တစ်ခါဆိုရင်တော့ကျွန်တော်ခွင့်လွတ်မှာမဟုတ်ဘူး။ဒီတစ်ခါနောက်ဆုံးဖြစ်ပါစေ။အော်ဘူးကောင်းလိမ့်တယ်တော်တော်တဘောရတီးတယ်မိမမမညဘာကြီးဘာလေးထထုတ်နေတာလဲခ
ိန့်ချက်ဖို့အတွက်လေတခါတည်းပြင်ထားမလို့ဟောမမို့ရေလှုပ်ဆရာရှင်ဒေါတောင်းကိုပြောပါလားမနေ့ကျတော့လှုပ်မှာပေါ့တော်တော်ကြားလိုက်တော့ဒေါတောင်းလှုပ်လိုက်မယ်မမို့မအိတ်ချင်သေးလို့ပါခဲပါမမို့ရေဒေါတောင်းလှုပ်ပါမယ်သွားသွားသွားအိတ်ချီသွားနားတော့နားတော့မမမောက်ကြကုန်တာလားဒေါတောင်းခောက်လိုက်မယ်အော်ရပါတယ်မမပဲလုပ်လိုက်မယ်လေခဲပါသမီးရဲ့ထိုင်စမ်းပါဒေါတောင်းတစ်ပြက်စီးနဲ့လှဲလိုက်ပါမယ်ထိုင်ပါမမရှစ်ဆက်နဲ့မချစ်ဖက်နဲ့လက်တွေနဲ့လှီးနေတာလားဓာတ်နဲ့လက်နဲ့လှီးတော့ဒီမကျန်လက်တွေလည်းရဲလို့သမီးရဲ့လက်တွေတော့နာကုန်တော့မှာပဲဘယ်ချိန်နဲ့ထားပြီးတော့လုပ်နေတာလဲဒေါတောင်းလှဲလိုက်အောင်မယ်နော်အောက်ပါဟာဒီမောတော့တောင်းနှိုးဖို့ပေါ်သမီးရေဘာလို့ထလုံးလဲအဲ့ဒါတွေမကောင်းတော့ဘူးထင်တယ်အစ်စ်ထပ်ပြီးလိလိုက်အောင်မယ်နော်မမညာအိတ်ကိုအိတ်ရလာသမီးရေตาเลเล่มามาเนี่ยเมเมเล้งไปแล้วละคันไปส่วนเลยตะตะหลุชินเนี่ยยกอจี้เว่ไปมาเนาะโอเคเอ้อมิมิอ่ะเล้งไปมาล่ะเล้งไปอ่ะล่ะมูมาไปแล้วเมเมเว่ไปได้
ဗျသားလေးစားนี่เลยนะจีนไม่น่าอยากเลยเมียเอลอไม่รู้อยากเลยตาเลยฮะตาพ่อตวินมั้ยพี่ว่าหรือไม่ติดนี่แกก็เลยอ๋ออีบ่าอีบ่าตาดูจีเอลอไม่ပြောอ่ะดิแย่จีตัดเด้คลีเบ้ไม่ติดหรอกပြောด่าบ่ทีเนี่ยบ่าน้าเลยมาแลนี่อ่ะเลยนี่อ่ะเนี่ยไล่ไปแล้วฉုတ်เฉินลงอ่ะจีนะเมย์ตาเนี่ยดูรู้ซ้อมอ่ะนี่มะเมย์ไม่อ้าได้ป่าวมีนี่เหรอเดี๋ยวงามีเนี่ยหมกซ่าท่านเนี่ยอ้าวซ่าป่าวซุอ๋อดีคลีย่าတော့မမောရဲ့မမောဒီမှာညီသားနဲ့လာဆော့ပေးလိုက်စမ်းပါဦးငါကလုတ်အားတော့မဟုတ်ဘူးဒါမိမိနဲ့အတူတူဆော့မယ်နော်မမေးရမအားဘူးလေဒါရဲ့နောက်ရှာရအောင်နော်ဒါဘာလို့မဟုတ်လဲမမောဆက်လမ်းဆက်တော့ตาเลยตอไล่ตามูสะดาละแล้วไม่เอาอเมตาเอาอย่าล่ะเฮ้ห่อล่ะဘာမှအလုပ်ရလဲတာရဲ့စိုင်းလူတို့ကကိုပိုင်ကုမ္ပဏီထောင်းလိုက်တာတောင်းမန်နေဂျာရာလူခန့်လေဟဲ့သူတို့ကအလုပ်ကြီးကန်ကြီးလောက်တာဆိုတော့အယုံကြည်တဲ့သူကိုအခုညီတောင်းနေဆိုတဲ့သဘောပါဟာအမေလာစားဆယ်သိန်းတော့ရမှာနော်ဟဲ့ပြီးတော့နောင်ပိုင်းလုပ်ငန်းကျင့်ကျေလာတယ်လို့လာစားပုံများဖို့ရှိတယ်အမလေးငါသားလေးကတော်လိုက်တာအဲ့ဒါပြောတာဗောတာရဲ့အရေးချင်းဆိုတာလေပညာတတ်ပေမဲ့လည်းအရေးချင်းမရှိတဲ့သူတွေကအများကြီးပဲအလုပ်ရပြန်တော့လေရည်စရာလစာလေးနဲ့သားရဲ့ဒါမျိုးလို့ကိုဘသူကများစိတ်ကူးလို့ရမှာလဲသားရဲ့အမေကလေငါသားလေးအလုပ်လုပ်တယ်ဆိုရင်လေဒီလိုထိုက်ထိုက်တန်တန်အလုပ်မျိုးမှမမေ့ပေးလို့ချင်တာအလုပ်ရပြီးရောဆိုပြီးတော့တွေ့ကြရအလုပ်ကိုတော့မမေ့ပေးမလုပ်နိုင်ပါဘူးတော့စားစင်ရတော့ကောင်းတာဗောကိုနေရဲ့ဟုတ်တော့ရေတသားနဲ့အန်ဒီလည်းထွက်မလာသေးပါလားအဲ့လိုကောင်းကြတော့နေတူလေကိုနေ့တော့နှုတ်လိုက်အောင်မယ်နော်ဒီနေ့ကသူ့ရဲ့အလုပ်စရမယ့်ပထမဆုံးနေ့ဆိုတော့နောက်ကျလို့မဖြစ်ဘူးဩအေးထိုးတောင်းလုပ်ထားလိုက်မယ်နော်
คนนี้คนนี้ถ้าเราเลี้ยคนนี้เองทีนี้เราได้มาพัฒนาตรงยังไงล่ะน่าจะเหนียวไหมถ้าเราเนาะถ้าเราอยากคนนี้เซ็นเนี่ยเปลี่ยนท่าไล่มั้ยเนาะตาลี่เรายောက်หนีไปเว้ยมีมะเนสันเปลี่ยนไปมั้ยเนาะนี่มั้ยเหรอลุกตัวมาเลยซุตะคายไม่นุ๊กแกอูล่ะนุ๊กแกพี่อันนี้ยีชูหนีไปอ๋อตาลาพี่ตามะเนสาเปลี่ยนพี่ว่ะตะคายซ่าตั๋วบ่ล่ะซ่าโดมิตั๋วโดมิฮ้อหาพี่หนูเลยตาเอ๋ตะคู่ซ่าตั๋วบ่าวแล้วจะเอาลุ้มๆนี่เนี่ยไผ่ซ่าเนียวมั้ยอะเมเมบูลี่เนี่ยแท็บไปไล่มั้ยเลยเนาะมะม่อกูเนี่ยแท็บไปไล่อ่าอะเมไม่ซ่าโดมะม่อท้าไล่တော့ไม่ลุ้มแน่တော့ปรมาณซุงนี่ဆိုတော့ดาวจ๋ามาဆိုလို့ตั๋วโดมิคุณนี่บ้าซ้าจริงเลยบ้าฉะทาไล่อ่ะมะเลยก็ไปสิ้นปีดาไปฉะไล่ตามาเปียตัดตาลุแล้วเปียตัดตาตัดตาตาดิมีตัวมั้ยล่ะเอ๊ะๆตาตาเอลาตามั้ยไอ้ดาเว้ยเนาะอะล่ะสู้ตัดเปลี่ยนล่ะพี่ล่ะโอเคเมย์เดี๋ยวมาเมย์ตั่วเจ๊ซึเดี๋ยวมาเลยရှင်ตาลี่ลาดิโอทีนี้ซ้ายหลูอ่ะตาอ๋อลาซะตะวะจุทุบไปไล่ล่ะดิอ๋อแฮจ่าบ่ตาเองถ้างาตาลี่ตั่วเปียวล่ะเอ๊ะเปียวตาเปียวตายุกะเสียๆโมได้อยู่ดิใจล่ะมั้ยอืมใจตาบ่ตาเอ๊ะตาอเมซินตีบีตาอเมอืมตาดิยังเล่นมาล่ะไม่ติล่ะเนาะเล่นมาเลยอ่ะอืมเฮ้ๆๆตาเอ๋บลูลงไล่ตาแล้วทุกข์ก็ไปปี่กုံมีไอ้หญิงเล่นมาย่าละมั้ยทีเนี่ยแกๆนี้เล่นล่ะนี้เล่นโอเลยมะเนี่ยนี้เล่นเปเปเวไปได้ไอ้หญิงพ่อพ่ออยากหวดไปมาบ่งานี้เล่นบลาหล่าเลยซะพ่อพ่อไอ้จิมั้ยล่ะอืมน่ะมาตาบี้
ီမှာတွေ့လာမမီးလေးဘလောက်လာလဲလို့ဟာဒါမျိုးဆိုလို့ရှိရင်လေဈေးရနဲမှာမဟုတ်ဘူးတာမန်လာကစားတယ်ဆိုဒါမျိုးတွေဖဲဝဲပေးနိုင်မှာမလဲဒါပြောတာလေအလောက်ဆိုတာတွေ့ရအလောက်ကိုလုံးလို့မရဘူးသိလားခန့်ညံ့ညံ့အလောက်ကိုလုံးလို့ရှိရင်ဂုံမတက်ဘက်နဲ့ဂုံတော်မှပြတ်သွားနိုင်တယ်ပြီးတော့လေငါသားလေးကအလောက်ကိုစလုပ်ပြီဆိုတာနဲ့မန်နေဂျာလောက်ကိုတန်းရတာလာစားလဲရှဲပဲပြီးတော့နောက်ထပ်တိထပ်ပို့ပြီးတော့တိုးထပ်ပို့ပဲရှိတော့တာညီတို့လိုဘာဘွဲ့ညာဘွဲ့တွေဘလောက်ပဲရရဒီလိုလာစားဒီလိုအလုပ်မျိုးတွေဘယ်ရနိုင်မှာမလဲအော်တန်းနဲ့ညို့တခါလေးပြောထားရအောင်မယ်နော်ငါသားကလေသူ့အပေါင်းအသင်းနည်းနည်းတွားလာလာစားတော့တောက်တောက်ညီဘာမှပြောစရာမလိုဘူးမညူစုံနဲ့အပေါင်းအသင်းကောင်းမှအလုပ်ကောင်းရတာဤတိလာပြီးတော့သူ့အပေါင်းအသင်းနည်းအေးကိုလိုက်လာရဲဆိုလို့ရှိရင်ညီကြည့်ပြူရမယ်နော်ဘာမှမပြောနဲ့ကြားလာချီပေါငါမင်းလေးလှနေတာကြည့်ဟိုက်တယ်နော်ကြိုက်လားฉันตันเยบีฉันตันทับบีเบลูจองจองมากว่าแล้วชียังสั่งเยดีอธิจะสั่งทับบีแม่เชนิมยูไม่หุบบ่เหรอหุบเลยไปท้าเลยเหรอขะมย้าไปตีขะมย้าไปตัดขะมย้าไปแม่นเลยครับเราตามีเนี่ยขะมย้าเราไม่ตีไม่ตัดหุบบ่จีนได้ไล่เหรอเอ๊ะมาဒီမှာမိယောက်ကြားလေအခုဘိန်းကျူဆွဲနေပြီဟဲ့ရှင်တင်ရှိပန်းဘူကပန်းလေးတပွင့်ကျွေးတော့နောက်ပန်းလေးတပွင့်စာထိုးရမှာတန်းစင်လေးပေးတဲ့ဂီတာချိုးပြတ်တော့နောက်ချိုးလေးအသင်လဲလေလိုက်ပါဘဝဟာလူချင်းတာတွေကိုမပေးဘူးဘဝလားချူယောင်းလုံးကားတဲ့စုဝင်Wow.